ကယာပီနယ်ဝင်းကြီးကျောက် UF ဖောင်းရှုကိုဆစဆွဲပစ်တရင်တိုင်ကြားထားမှုအပေါ်ဒီကနေ့စတီမာလာတရင်းကပြလူလုပ်တဲ့ကယာပီနယ်လှွတ်တော်မှာမဲခွဲဆုံးဖြတ်ရထောက်ခံမဲများတာကြောင့်ပြည်နယ်လှွတ်တော်ကအတည်ပြုခဲ့ပါတယ်ပြည်နယ်ဝင်းကြီးကျောက်ဟာဆစဆွဲပစ်တရင်လှွတ်တော်ကိုယ်စားလှယ်9ဦးကတိုင်ကြားထားမှုအပေါ်စုံစမ်းစစ်ဆေးအဖွဲ့အစည်းရင်ခန်းစာကိုယနေ့မှပြလူလုပ်သည့်လှွတ်တော်မှာပြည်နယ်လှွတ်တော်ဥက္ကဌကလှွတ်တော်သို့ဖတ်ကြားတင်ပြခဲ့ပါတယ် စုံစမ်းစစ်ဆ sure bueno ေးရေးအဖွဲ့အစည်းကနေသားမှာပြည်နယ်ဝင်ကြီးကျောက်တီ2010အဖွဲ့ကြီးပုံအခြေခံဥပဒေကိုအကျဉ်းကျဉ်းချိုးဖောက်တီကိုတွေ့ရသောမှတ်ချက်ပြုထားပါသည်။ကြားပြည်နယ်ဝင်ကြီးကျောက်အားဆဆွဲပစ်တည်းရန်မဲခွဲဆုံးဖြတ်အားမဲပေးပန်းကွင်းရှိသူ20ဦးနှင့်26ဦးကထောက်ခံပြီး4ဦးကကန့်ကွက်တာကြောင့်ထောက်ခံမဲများနေပြီး4ဦးကကန့်ကွက်ခဲ့ပြီးထောက်ခံမဲများနေသောကြောင့်ပြည်နယ်လှထော်ကဆဆွဲပစ်တင်မှုကိုအတည်ပြုခဲ့ပါသည်။ ဒီနယ်လှွတ်တော်ကြီးဆုံးဖြတ်မှုနဲ့ပတ်သက်ပြီးဥက္ကဋ္ဌအောင်ရဆက်လက်ဆောင်ရွက်သွားမည်ဟုကြားပြည်နယ်ဝန်ကြီးချုပ်ကလှွတ်တော်စည်းဝေးပွဲပြီးမှသတင်းထောက်များကိုပြောကြားခဲ့ပါလိမ့်မယ်။ဒီနယ်နဲ့ပတ်သက်ပြီးကပနဲသုံးသပ်ချက်နဲ့ပတ်သက်ပြီးမနက်အရင်ကမှတ်တမ်းပေးထားတာ။ဟုတ်လား။ဒီပေါ်မှာစင်းသူရဲ့စိတ်ကူးကဟောင်းတဲ့ဥစ္စာတွေကြားလူသားတရားခံပြောင်းလုံးနေတဲ့စိတ်ကူးတွေဖြစ်တဲ့တော့အောင်းဝင်မလာဘူး။ဒါပဲကြည့်ချင်တယ်။ဒါကြတဲ့စိုးတုံးပွားရီပါလိမ့်ကြတာ။ ခင်ဗျားများအန်တန်ပြောနေတဲ့ကိစ္စပေါ့ခင်ဗျားများနာဖက်စီမန်ဖြစ်သေးတဲ့ကောက်ပေါ့တို့ကပေါ့သိချင်ပါတယ်ဒီနေပြတဲ့အကြောင်းကလူပေါင်းတွေနဲ့မြင်ရတာတွေ့ပါပေါ်ဒီဘဝစီကန်ဥပဒေပုံမှ263 91မှတိုင်းဒေသကြီးတူမဟောက်ပြည်နယ်ဝင်းကြီးချုပ်တူမဟောက်ဝင်းကြီးတခုပေါ်သက်ဆိုင်ရာတိုင်းဒေသကြီးလွှတ်တော်တူမဟောက်ပြည်နယ်လွှတ်တော်ဤဆွေဆွဲပြည့်တင်မှုနဲ့ဆက်လင်းရေးစုံစမ်းစစ်ဆေးရေးအဖွဲ့ကစုံစမ်းစစ်ဆေးတွေ့ရှိချက်များကိုတင်ပြလာရင် လွတ်တော်ကထသည်တက်ဆိုင်အားတိုင်းဒေသကြီးလွတ်တော်ဒုမဟုတ်ပြည်နယ်လွတ်တော်တို့တင်ပြရမည်။တက်ဆိုင်အားလွတ်တော်ကိုယ်တိုင်စွစုပေါင်းဥယျေအနေဆုံး၃ပုံ၂ပုံကဆွဆွဲပြစ်တင်မှုမှာမှန်ကန်၍ဆွဆွဲခံရသည်သည့်တိုင်းဒေသကြီးဒုမဟုတ်ပြည်နယ်ဝန်ကြီးချုပ်ဒုမဟုတ်ဝန်ကြီးရ ారు တွင်ဆက်လက်ထမ်းရွက်စီရင်မတင်ကြောင်းဆုံးဖြတ်လျင်ဥက္ကထသည်ထိုဆုံးဖြတ်ချက်ကိုနိုင်ငံတော်သမ္မတထံတင်ပြအစည်းအဝေးခမ်းမီဟု၎င်း ပုံးမခွင်းငယ်နှစ်တွင်နိုင်ငံတော်သပရသည့်တင်ပြချက်ရရှိရင်ဆွဆွဲပြည့်တင်ခြင်းခံရသည့်တိုင်းနေသားကြီးဒုမဟုပ်ပြည်내ဝင်ကြီးချုပ်ဒုမဟုပ်ဝင်ကြီးအားယာဒူးမရက်ဆဲအာမီဟုပြတ်ထန်းထားပါသည်။အမားပြည်သူပိုင်မျိုးနီးယားတွေဖြစ်သော ကြရာ၄တွင်မှာရှိတဲ့ဟိုတယ်နဲ့ဂျေလွာရှော့ရှိလုပ်ငန်းစီမံကိန်းကိုဖေရှားရန်လွတ်တော်မှာအဆိုတင်သွင်းမှုအောင်မြင်ခဲ့တာကြောင့်အဲ့ဒီလုပ်ငန်းစီမံကိန်းကိုဖေရှားခဲ့ပါလေ။ဒါပေမဲ့အဲ့ဒီမျိုးနေရာကိုစီမင်းပိုင်းမျိုးနေရာအဖြစ်ပြောင်းပြီးရခင်ကုန်ဤမြားကပင်အမည်ပြောင်း၍ပန်းချန်နှင့်ဆိုင်ခန်းများတည်ဆောက်နေတာဆက်ရဲနေရာနေငှားရမ်းငှားငွေများကိုတီကြားရန်ငွေထားရှိတာတွေနဲ့ပတ်သက်ပြီးဝန်ကြီးချုပ်ကိုဆွဆွဲပစ်တင်ရန်လွတ်တော်ကိုစတဲ့9ဦးကတင်ပြခဲ့တာကြောင့် ပြည်နယ်လွှတ်တော်ကစုံစမ်းစစ်ဆေးအဖွဲ့ဖွဲ့စည်းရစ်စစ်ဆေးခဲ့ပါတယ်တိုင်တန်းထားမှုနဲ့ပတ်သက်၍ကြားပြည်နယ်လွှတ်တော်စုံစမ်းစစ်ဆေးရေးအဖွဲ့ကဩလာ25ရက်နေ့မှ26ရက်နေ့ထိဝင်ကြီးချုပ်အား၄ချိန်တိုင်တန်းခေါ်ယူမှုအပေါ်ဝင်ကြီးချုပ်ကစိုးရပြည်နယ်အစိုးရအဖွဲ့ဝင်အမှုတွင်ရင်မှုဦးအန်မော်သာလာရောက်ခဲ့ပါတယ်အဲဒါကြောင့်စုံစမ်းစစ်ဆေးရေးအဖွဲ့ကလူမဆုံတာနဲ့အဖွဲ့ဝင်တွေလဲပေးဖို့တောင်းဆိုခြင်းဖြင့်ပြလုပ်ခဲ့ပါတယ် ကြားပြိနဲ့ဝင်းကြီးကျုပ်ကိုဆွဆွဲပစ်တရင်တိုင်တန်းတင်ပြမှာပါဝင်ပြီး9ဦးနဲ့10ဦးကတော့သူ့အနေဖြင့်ဝင်းကြီးကျုပ်အားဆွဆွဲပစ်တရင်လက်မှတ်ရေးထိုးမှုကလည်းနှုတ်ထွက်ကြောင်းကြားပြိနဲ့လှွက်တော်တို့စာပြန်လဲပေးပို့ထားပါရဲ့